လူစီကာယာအပန်းဖြေစခန်းအေရီးယားတစ်ခုမှာစားတောက်ဆိုင်ပြိုကျမှုကြောင့်လူလေးဦးထံမှနေသေဆုံးခဲ့ပါတယ်။အလယ်ရဲ့အပန်းဖြေသူတွေကြားမှာရေပန်းစားတဲ့မာယော့ကာကျွန်းပေါ်ကစားတောက်ဆိုင်တစ်ခုမေလ23ရက်နေ့ညပိုင်းကပြိုကျခဲ့တာဖြစ်ပါတယ်။မာယော့ကာကျွန်းရဲ့မြို့တော်ဖြစ်တဲ့ပယ်မာဒီမာယော့ကာကအဆောက်အုံပြိုကျမှုအတွင်းနောက်ထပ်လူပေါင်းတဒါဇင်ထက်မနည်းဒဏ်ရာရခဲ့တယ်လို့မြို့ခံရဲတပ်ဖွဲ့တွေကပြောပါတယ်။လက်တလုံးမှာတော့ကဲဆဲရီတွေဟာအပြည့်အစည်းတွေအောင်ပိတ်မိနိုင်ခြင်းရှိသူတွေကိုဆက်လက်ပြီးရှာဖွေနေစေပါ။ပြိုကျခဲ့တဲ့စားတောက်ဆိုင်ဟာနှစ်ထပ်အဆောက်အုံတစ်ခုဖြစ်ပြီးဒဏ်ရာရသူတွေကိုကျွန်းပေါ်ကစေယုံတချို့စီဖြန့်ကျက်ပို့ဆောင်ပေးခဲ့ရပါတယ်။စားတောက်ဆိုင်ပြိုကျရတဲ့အကြောင်းရင်းကိုမသိရသေးပေနောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်နေဆဲဖြစ်ပါတယ်။မာယော့ကာဟာတစ်နှစ်ပတ်လုံးနီးပါးပူနွေးရဲ့ရာသီဥတုကိုရရှိပြီးမြေထဲပင်လယ်နဲ့ဆက်ဆက်တည်ရှိတဲ့ကမ်းခြေအများအပြားလေးရှိနေတာကြောင့်ဥရောပမှာခီးသွားတွေလဲပတ်မှုအများဆုံးအပန်းဖြေကျင်းတစ်ခုလိုလေးသတ်မှတ်နိုင်ပါတယ်။စပိန်ဝန်ကြီးချုပ်ပေဒီယိုဆန်ချက်စ်ကစားတောက်ဆိုင်ပြိုကျမှုမှာတည်ဆုံးခဲ့သူတွေရဲ့မိသားစုတွေအတွက်စာနာဝမ်းနည်းကြောင်းပြောကြားခဲ့ပြီးနောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေကိုအထူးရောက်ဆုံးနဲ့ပွင့်လင်းမြင်သာမှုရှိရှိလှုပ်ဆောင်စီမယ်လို့လူမှုကွန်ရက်မီဒီယာ X မှာကတိပြုရေးသားထားခဲ့ပါတယ်။